ာ passport စစ်တယ်အဲပြီးတော့ပတ်စံဘလောက်ပါလဲဆိုပြီးတော့အတင်းမေးတယ်ပေါ့နော်အိတ်တွေဖွင့်မယ်စစ်မယ်ဆိုပြီးတော့ရဲတွေ၄၅၆လောက်ဝိုင်းလာပြီးတော့အာအိတ်တွေဖွင့်ရှင်တော့တုံတာပေါ့နော်အဲ့ဒါလည်းတို့ကလာချောင်းလဲခေါ်ပါတယ်တနာနောက်တစ်ခုရှိတယ်သူကဒီမှာ8ကို 23kg ပဲပေးတယ်တဲ့အုံးပွားကြီးတော့မတတ်တာအာ95ကျော်နေ။ကား3စီးရှိရ3စီးလုံးလူအပြင်းနဲ့ထွက်သွားပြီ။အခုဒီတစ်စီးကိုရရလာတော့တိုးတက်ကြည့်ရမရအောင်ဆိုတော့ဒီတော့လူအုပ်ကြမ်းထဲပါတော့။အခုဆိုလို့ရှိရင်ကျွန်တော်တို့အီတလီရဲ့အဲနောက်ဆုံးလေပတ်တဲ့မြို့ဖြစ်တဲ့ MRV ဂျွန်းဆိုတဲ့ဆိုရန်တိုမြို့ကနေပြီးတော့မှမီလန်ကိုပြန်ပြီးတော့မှဆစ်ဆလန်ကိုကူအောင်ရင်လေရင်ကိုဒီဆိုရန်တိုမြို့ကနေပြီးတော့နောက်တစ်မြို့ကြည့်ရတော့သွားဆီးရမှာနေပဲဆိုသွားဆီးရမှာဆိုတော့ဒီကနေသွားဖို့ကားလက်မှတ်ပေါ့ကားလက်မှတ်ကိုရတရက်ကြိုပြီးတော့ဝယ်ထားရရောက်ချင်းနေရဒီမျိုးချေချရတယ်ပမာကုန်းလောက်တဲ့အလုပ်ကအဲ့ဒီရင်ချိန်မှီဖို့အတွက်ကားလက်မှတ်ဝယ်တဲ့လုပ်ကိုလုပ်ထားပါတော့ဟိုဒီမှာခင်ဗျားတွေအခုမှလာတယ်လာပြီးတော့တို့တွေလက်မှတ်သွားဝယ်တဲ့အချိန်မှာမရတော့ဘူးမရတော့ဘူးဒီလိုသာအဲ့လိုမျိုးလုပ်မရတယ်ရင်လက်မှတ်ဖို့ကဆုံးပါကျန်ကုန်ပြန်တော့တနာတော့ပြင်းနေပြီတော့အဲ့တော့ထွားမှာထွားမှာပြန်ကူပါအခုရေတော့နေပယ် airport ကိုရောက်လာပြီပေါ့နော်လေရင်ထွက်မဲ့အချိန်နဲ့နှစ်နာရီกว่าနေသေးရဆိုတော့အချိန်ရတော့နောက်မကြသေးဘူးမှန်ကန်နေသေးရပြဿနာနောက်တစ်ခုရှိသေးရသူတို့ကဒီမှာ8ကို 23kg ပဲပေးတယ်အဲ့ 23kg တော့မှပဲယူရို50ယူရို50ပေးပြီးဝယ်ထားရတာဒါပေမဲ့ယူရို8တရာ25 26လောက်ရှိမယ်ထင်တယ်ပြန်ထုတ်ပါမယ်ဒါပေမဲ့ရမလားလို့တော့ချိန်ကြီးလာအောင်မရဘူးဆိုတော့မှထုတ်ပြီးတော့ကြုံပြည့်တက်ပါမယ်ဒီအထုတ်က 24.4 ဖြစ်နေတာပေါ့နော်တကယ်တော့23ပဲရတာပါဒါအားမပြောပါဘူးနောက်တစ်အချိန်တော့ဘယ်လိုပြောမလဲမသိဘူးဟုတ်ပါချီတော့မတတ်တာအား25ကျော်နေအပြောမပြောဘူး yes စီပြန်ထုတ်စရာမလိုဘူးဘာမှလည်းမပြောဘူးတော့သိရပါတော့လေနောက်မကြတော့ဟာအိမ်ပြန်ဖွက်သေးပါဦးဖွက်ရတယ်မီလန်ရအောင်ပါ exam manager လေးညာကြည့်မိမယထာစီရာကြက်တယ်ကြက်တယ်ပျော်လို့ဟိုဘူရာရောဘူရာရောတစ်ခုလုံးကိုငှားပေးလိုက်ပြီဆင်းပြေလာမိမတော့တော့မပါရင်ရခိုင်နေပါဘောင်းထဲကအလဲရောက်နေတယ်။ဒါရှိရမောင်းတော့ဘောင်းရောက်။အားတော့ရေတော့မီလန်နိုစင်ထရယ်ဒူတာကိုပြောက်လာပြီပေါ့နော်။ဒီနေ့တနေ့လုံးကတော့ရထားတွေအဆင်ပေါင်းများစွာစီးရမှာပါ။ဘယ်ကနေဘယ်ကိုစီးရဘယ်ကနေဘယ်ကိုစီးရပြောရင်တော့အားလုံးမူးသွားလိုက်မယ်။ကိုယ်လက်ကမူးနေပြီ။မီလန်ကူတာရောင်းကနေပြီးတော့ဆွတ်စာဆိုတဲ့မြို့ကိုတနာယူပဲကြာပြီးတော့အရင်သွားအောင်ပါပါ။ဆွတ်စာရောက်ရင်လည်းတွေ့ပါမယ်။အခုရေတော့တနာယီယထာစီးပြည့်အချိန်မှာတော့မီလန်ကနေပြီးတော့ဒီမှာဆွတ်စာဆိုတဲ့မြို့ရောက်ပါပြီ။အဲ့တော့နောက်တစ်ဆင့်အနေနဲ့ဒီဆွတ်စာကနေပြီးတော့ဒိုမိုတိုဆိုလာဆိုတဲ့နေရာကိုဘတ်ကားစီးပြီးသွားရပါမယ်။ကား3စီးရှိရ3စီးလုံးလူအပြင်းနဲ့ထွက်သွားပြီ။အခုဒီတစ်စီးကိုရအောင်လားတော့တိုးတက်ကြည့်ရမရအောင်ဆိုတော့ဒီတော့လူအုပ်ကြမ်းနေပါတော့။ခြံခဲတော့ရေတော့နောက်တစ်ဘတ်ကားအလာကိုစောက်ရပါမယ်။ကားကတော့ရောက်လာပါပြီ။ဒီတစ်စီးကိုတော့ရေတော့ခြံခဲလို့မရတော့ပါဘူး။အားကြောင့်မလို့ဒီမှာရှေ့ဆုံးမှာနေရာဥဒါပါတယ်ကျေဒုံမိုဒုဆလာရောက်ပါပြီအခုဘတ်ကားဟိုအဆင်းပြီးတော့ယူရိုဒီကနေပြီးတော့နောက်ထပ်ယထာတစ်ဆင့်ပေါ့နော်အခုချိန်ထိယူရိုအီတလီထဲမှာပဲရှိပါသေးရဲ့နော်အခုစီးမဲ့ယထာကားမှာဆွစ်ဇာလန်နေဆက်ကိုရောက်မှာပါဘရစ်ကိုသွားမှာပါ။အာဒီမျိုးလေးလည်းအရင်ခါထားတာပဲ။တစ်ဆင့်နောက်တစ်ဆင့်ယထာဘူတာမှာတော့သူကဒီတော့မြိုင်ငံကူးတာဖြတ်သွားပြီဆိုတော့တခါမှမကြုံဘူးတဲ့အတွေ့အကြုံသစ်ပေါ့နော်။ရဲက passport စစ်တယ်။အဲပြီးတော့ပတ်စံဘလောက်ပါလဲဆိုပြီးတော့အတင်းမေးရပေါ့နော်။သူကမေးတဲ့စီမှာအမှန်မသိဘူး။မြမပတ်စံပါ။မြမပတ်စံပါလား။ဘလောက်ပါလဲ။အာပြီးရေကိုမေးတယ်။ဘေးရဝင်မဖြစ်နဲ့နေမှာပတ်စံဘလောက်ရှိလဲဆိုတော့အိတ်တွေဖွင့်မယ်စစ်မယ်ဆိုပြီးတော့ရဲတွေ၄၅၆လောက်ဝိုင်းလာပြီးတော့အာအိတ်တွေဖွင့်ရှင်တော့တုံတာပေါ့နော်အဲ့ဒါလည်းတို့ကလာချောင်းလဲခေါ်ပါလားနေတော့တက်လိုက်ပါပြဆိုပြဆိုပတ်စံပုတ်ကြောက်ထုတ်ကြောက်
အဲ့ဒါထားလိုက်ဘူးဆိုတော့မုတ်ပြတ်ထက်ပြန်ထိုက်ခဲ့တယ်အဲ့ပြီးအဲ့ကိုစစ်မယ်အော်စစ်ဖို့အဲ့ပြီးတော့ဟာရရီဝန်ကြည့်မှာတော့စစ်တဲ့ခါကျမှဒေါ်လာရှိနေတယ်မဟုတ်ဘူးလို့နှစ်ယောက်ပေါင်း5000လို့ပြောရတယ်အာတနည်းအားဖြင့်မှာကိုပြုတ်ထဲထားကြတာကိုခံရကိုခွေးဖြစ်သွားအဲ့လိုအဲ့လိုအဲ့ဒါတို့ကအဲ့တော့မှနောက်ဆုံးကြမှာပြောလဲဆိုတော့တပေါင်းဆိုလို့ရှိရင်တည်လို့မရအောင်ပေါ့ကွာတပေါင်းဆိုလို့ရှိရင်သူတို့ပြောရမယ်ဒီကိုင်းရပါမယ်ဒီရထားနဲ့ယူတို့ခဏနေစွစ်ဇာလန်ကိုရောက်ပါတော့ Bye bye Italy Bye bye Italy တမတ်ချိန်တက်လဲ sorry ရောက်လာပါတယ်ဆလာရောက်ပြီစွစ်ဇာလန်မြို့နေရတော့ပဲကတော့အားလုံးအစင်မြေချောမိုးစာနဲ့ဆက်စလောက်ရောက်ပါပြီ။ဒါမဲ့ဒီမျိုးကဗစ်ဆိုတဲ့မျိုးပဲရှိပါသေးတယ်။မျိုးကဇာမဲ့ဆိုတဲ့မျိုးကိုသွားပါပါ။ရထားပုံစံနဲ့လုံးဝပြောင်းသွားပါပြီ။ဒီကကြည့်ပါဦး။ဇာမဲ့ရောက်တော့မယ်။ကျန်သွားခြင်းလေစာမတ်ဆွဇာလာမှာဘယ်မျိုးကိုသွားခြင်းသုံးလဲဆိုရင်ဇာမတ်ကိုသွားခြင်းသုံးမယ်သူရထားရအရင်တော့အပြည်ကြီးပေါ်မှာနေတော့တန်းတန်းသွားရထားပဲစီးဦးရတာဒီလိုတက်ဒီခွေတောင်ယူခွေပတ်တန်းဒီလိုဒီဇာမတ်ကိုရောက်ဖို့အတွက်ကိုရထားပေါင်းအလုံးပေါင်း500ဆင့်စီးခဲ့ရတယ်ပေါ့နော်ကိုရောက်နေတဲ့နေရာအကြောင်းလည်းဆိုင်တာပေါ့ဒီကိုရောက်နေတဲ့နေရာအမဖီမရောက်နေရဆိုတော့အဲ့ရနေမီလန်ကိုပြန်လာမီလန်နဲ့ဒီဘက်ကိုရောက်ရတဲ့ဆာမန်တော့မတင်တော့အမောပြီဝိုင်းအမောပြီဝိုင်းဆက်စလာရောက်တဲ့ချိန်မှာဟာအေးလိုက်တာအေးလိုက်တာဒါစကီတောင်းပေါ့နော်ဒါဆောင်းနေဆိုလို့ရှိရင်တော့ဒါဒီ shop ကြီးရဲ့မြို့ပေါ့This friend on 30 second yeah so lot of best town scene yeah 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 see you in the city ပေါ့ဟုတ်ပါဦးဒီနေ့ number ဖြစ်တယ်နော်ဟာ finally ခါလေးရောယူရိုကူတဲရမယ် hostel လေးပါအဲ့ရကိန်းဒီပါရှင်ကိုဟိုကဟိုဘောရမယ်ဆိုအခါပြီးလို့ရှင်ပြန်လာထားပြီးပါ Okay ပြန်ထားပြန်ပါတော့တင်ရတယ်တင်ရတယ်ဆောင်းဆွနေဆောင်းတော့ပြန်ဆွသွားတယ်ဒါကတော့ယူရိုပထမဦးဆုံးဒီ hostel မှာနေရဲ့အတွေ့အကြုံပေါ့နော်အခုယူရိုယူလာတဲ့အခန်း6ယောက်ခန့်အောက်မှာ3ယောက်ယောက်နေပြီဆိုတော့ရေထဲစင်ကျူနေရအခုအပေါ်တမအပေါ်တမပါအာဒီမှာ Asian တယောက်ရှိရဲ့သူတို့ပဲနိုင်ငံအသီးသီးရလာတဲ့လူတွေနောက်မှပဲသူတို့လည်းမိတ်ဆက်ကြီးစကားပြောမယ်လောလောဆယ်အဲ့ရခင်လာအောင်မယ်